မင်္ဂလာပါခင်ဗျာ KKT Electronic Channel နဲ့ပြီးတော့ဝါသနာရှင်မိတ်ဆွေများလုံးကိုပြန်လည်ကြိုဆိုပါရစေဒီဗီဒီယိုမှာတော့ဟိုတနေ့ကကျွန်တော်တို့လုပ်ထားတဲ့24 volt 5 ampere အထိအများဆုံးထုတ်ပေးနိုင်တဲ့ဒီ DIY charger ပေါ့နော်အဲ့ဒါလေးကိုဒီနေ့ကျွန်တော်တို့ဒီ project board လေးထဲမှာအပြီးသက်ကျွန်တော်တို့ထည့်ပြီးတော့ဒါချောတက်သွားမယ်ပေါ့နော်အဲ့တော့ watt 120ရှိမယ်24 volt 5 ampere အတွင်းကျွန်တော်တို့လိုသလိုပိုအားနဲ့ ampere ကိုချိန်ကြည့်ပြီးတော့အသုံးပြုလို့ရမယ်ပေါ့နော်အဲ့တော့ဒါလေးကိုကျွန်တော်တို့လိုက်ပြီးတော့ကြည့်မယ်အဲ့တော့ဒီမှာသူ့ကိုဒီမှာပါတဲ့ကတ်ကိုကြတော့ကျွန်တော်ဘယ်လိုပြန်လုပ်ထားလဲဆိုရင်ဒီကောင်ကိုကြတော့ဒါထဲမှာပါတဲ့ဒီမီးသီးလေးကိုပေါ့နော်ဒီမှာပါတဲ့မီးကိုဖြုတ်ပြီးတော့မှဒီလိုပုံစံလေးပြန်ပြီးတော့ထွင်းလိုက်တယ်ပေါ့နော်ဟောဒါတွေကတော့ကျွန်တော်ရှေ့ဗီဒီယိုမှာပြောထားပြီးသားပါနော်ဟုတ်ပါပြီအဲ့တော့ကျွန်တော်တို့ဒါနေရာချပါမယ် project box ကတော့ဒီမှာပေါ့နော် project box ကတော့ဒီမှာရော်လေးပေါက်တွေတော့ဒါဖောက်လို့ပြီးသွားပြီပေါ့နော်အဲ့တော့သူ့ကိုကျွန်တော်တို့ပစ္စည်းလေးတွေလိုက်ပြီးတော့တတ်မယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ကဒီလိုလေးအတွင်းထဲကိုထည့်မယ်ပေါ့နော်။ကောင်ကဒီမှာလာပြီးတော့ထည့်ထားတယ်။အောက်မှာတော့ကျွန်တော်ဒီလိုလေးလုပ်လိုက်တယ်ပေါ့နော်။ဒီမှာကျတော့ဒီကောင်ကကျတော့ဒါ24 volt အထွက်ကိုသူကကျတော့ဒါဒီနှစ်ပင်ကကျတော့ဒီ back converter တွေကိုဝင်ဖို့ဖြစ်တယ်။နောက်ဒီဘက်ကဟာတွေကကျတော့ဒါ LED ပေါ့နော်။ LED ကိုသွားမဲ့အပေါင်းအနှုတ်ရဲ့နောက်fan အတွက်ပေါ့နော်ဒီမှာ fan တက်အောင်မယ် fan တက်အောင်မယ်ဆိုတော့ fan ကကြတော့သူဒီကောင်12 volt ပဲရှိတယ်ကျွန်တော်စီမှာ24 volt မရှိဘူးဖြစ်နေတယ်12 volt ပဲရှိတယ်ဒီကနေအထွက်ကလည်းဒါ24 volt ပေါ့နော်အဲ့လိုဆိုတော့ကျွန်တော်ကဘာလုပ်မလဲဆိုရင်ဒီ LM2596 ဒီ back converter ကိုဒီအထွက်ကိုခံပြီးတော့ပါကျွန်တော် fan အတွက်ဒါသုံးသွားမယ်ပေါ့နော်အဲ့တော့ fan တက်ပေးမှပဲဒါအဆင်ပြေနိုင်တယ်ပေါ့နော် fan မပိုင်တော့ဒါရေရှည်အတွက်ဒါအဆင်မပြေတဲ့အတွက်ကျွန်တော် fan တက်မယ်ပေါ့နော်အဲ့တော့ဒါလေးတွေကိုတော့အတွင်းပိုင်းကိုလိုက်ပြီးတော့ဆင်မယ်ပေါ့နော်အဲ့တော့ဒီမှာသူ့ရဲ့အတွင်းပိုင်းဖွဲ့စည်းပုံကိုကျွန်တော်နည်းနည်းကြည့်မယ်ဆိုရင်ဒီဘက်မှာဒါက AC ပေါ့နော်ဒီ24 volt 5A charging module ကိုဒီမှာထားမယ်ပြီးရင် area ထွက်လာတဲ့ပေါ့နော်သူကကြတော့ဒီကနေပါထွက်မလဲဆိုရင်အပေါင်းအနှုတ်24 volt DC ထွက်လာမယ်အပေါင်းကိုကြတော့ဒီမှာ switch ခံထားတယ်ပေါ့နော်ဒီမှာ switch ခံထားတယ် switch ခံတယ်အနှုတ်ကကြတော့ direct ဒီ buck converter တွေကိုဝင်မယ်ပေါ့နော် minus line ဒီပါဒီအရောင်ပေါ့နော်ဒီဂျိုဒါက minus line က buck converter ရဲ့ in ပေါ့နော်အဝင် in minus တွေကိုတခါတည်းတန်းဝင်ပြီးတော့ plus ကကြတော့ကျွန်တော်ကကြားထဲမှာ switch ဒီမှာခံထားတယ်ပေါ့နော် switch ကနေတဆင့်သူကကြတော့ဒီထဲကိုပြန်ပြီးတော့ဝင်မယ်ပြီးရင်ဒီကနေပဲဒီ24 volt module ကနေပေါ့နော်ဒီ module ကနေထွက်လာတဲ့24 volt ကနေဒီမှာ wire ဂျိုအသေးလေးသုံးပြီးတော့ဒီကောင်လဲ buck converter ပေါ့နော်အဲ့ဒီထဲကိုဝင်ပြီးတော့မှဒီကနေအထွက်ပေါ့နော်ဒီပြန်ထွက်လာတာကိုကျွန်တော်12 volt ချိန်လိုက်တယ်ပေါ့နော်တော့ကျတော့ buck converter ဖြစ်တဲ့အတွက်ဘိုအားကို short လို့ရတယ်ဒီ module ကပေါ့နော် LM2596 ပေါ့နော်အဲ့ဒီကနေပြီးတော့ထွက်လာတဲ့12 volt ကဒီပါပန်ကာစီကို fan စီကို direct သွားမယ်ပေါ့နော်ဒီကနေဒီကောင်ကကျတော့ဒါလည်း24 volt ဝင်တာပေါ့နော်ဒီကနေဒီ module ကနေကျတော့24 volt ထွက်တယ်ဒီ buck converter တွေဝင်တယ် buck converter တွေကနေပြီးတော့မှ12 volt ပြန်ထွက်တယ်အဲ့ဒီပြန်ထွက်တဲ့ကောင်ကဒီပန်ကာတွေကိုပြန်ဝင်မယ်ပြီးတော့အဲ့ဒီကနေပြီးတော့ပါဒါ24 volt ဒါဂျိုးနှစ်စပေါ့နော်ဒီအနီနဲ့နှစ်စလွတ်ထားသေးတယ်ဒီကောင်ကကြတော့ဗာလဲဆိုရင် LED နဲ့ချိတ်ဆက်ဖို့ပေါ့နော်ဒီ LED နဲ့သူ့ရဲ့ဒီကောင်ရဲ့ cover ပေါ့နော်ဒီကောင်ကိုဖုံးမဲ့ cover မှာသူက LED တက်ထားမယ်ပေါ့နော်အဲဆိုရင်သူကဒီကောင်လေးတက်မှာပေါ့နော်ဒီကောင်လေးရဲ့အတွက်ဒါကထုတ်ထားတာဖြစ်ပါတယ်အဲ့တော့ဒါမှကျွန်တော်တို့ကဒီမှာပလက်ထိုးလိုက်ပြီဆိုတာနဲ့ဒါဒီကောင် module အလုပ်လုပ်မလုပ်ဆိုတာကျွန်တော်တို့ပြင်ရနေမြင်လို့ရမယ်ပေါ့နော်အဲ့တော့ဒီကောင်ကျွန်တော်တို့နည်းနည်းစမ်းကြည့်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ AC ကျွေးကြည့်လိုက်ဟုတ်ပြီ AC ကျွေးကြည့်လိုက်မယ်ဒီပါ back converter မီးလေးလင်းတယ်ပန်ကာလည်းလဲတယ်ပေါ့နော်အဲ့ပေါ့နော်ပန်ကာကျတော့ဒီမှာ fan grill လေးတက်ပြီးတော့မှအဲ့လိုလေးတက်ပေးထားတယ်ပေါ့နော်ပန်ကာလဲပါတယ်ဟုတ်ပြီသူခလုံးနေကြည့်မယ်ဆိုတော့ဒီပါသူရဲ့ power မီးကကျွန်တော်ဒီကောင်လည်းဒါ power မီးကဒီကောင်ကကျတော့ကျွန်တော်တို့ကဒါသူ့ရဲ့ဟွာမှာပေါ့နော်ဒီကာဘာမှာသွားပြီးတော့တက်ရမယ်ဟာဖြစ်ပါတယ်အဲ့တော့ချက်နေကြည့်မယ်မီးလာပါတယ်ပေါ့နော်ဒီထဲကိုဝင်ပါတယ်ဟုတ်ပြီဆက်ပြီးတော့ကျွန်တော်တို့လုပ်ကြည့်မယ်ပြန်ဖြိုးလိုက်မယ်နော်ဒါလေးကိုကာဘာမှာသွားပြီးတော့တက်မယ်ပေါ့နော်ဒီမှာကျတော့ binding post ဒါအနီးနဲ့နည်းနည်းလာမယ်ပေါ့နော်ဒီမှာအနီးနဲ့နည်းနည်းရှိမယ်ဒီအပေါက်ကကျတော့ဒါဒီကောင်တက်ဖို့ပေါ့နော်ဟုတ်ပြီဒီကောင်က voltage ဆိုတော့ဒီကောင် ampere ကိုကျွန်တော်ဘယ်ဘက်မှာတက်လိုက်မယ်ဟုတ်ပြီတော့ current ကိုညာဘက်မှာတက်လိုက်မယ်ပေါ့နော်ဟုတ်ပြီလို့လေးတက်မယ်ဒါဆိုဒီလိုပုံစံဖြစ်သွားမယ်ပေါ့နော်ဟုတ်ပြီဒါကတော့ခဏနေကြတော့ဒါမီတာတွေနဲ့ကျွန်တော်တို့ join ရအောင်ပါဖြစ်တဲ့အတွက်သူ့ကိုကျွန်တော်မကတ်သေးဘူးပေါ့နော်
double တိတ်နဲ့ပြန်ပြီးတော့ကတ်ရမယ်သူ့ကိုကြတော့ဒါဒီမှာအရှင်ခဏထားအောင်မယ်အဲ့တော့ဒီမှာဒီလိုလေးဖြစ်သွားမယ်ပေါ့နော်ကျွန်တော် binding post ကနေကိုကျွန်တော်ကျိုးနှစ်ဆဒီလိုလေးသူစီကိုဟုတ်တွားပြီးတော့ထွက်မယ်ပေါ့နော်ဒီကောင်က binding post ဒီဘက်ကကောင်ကဒါ plus ဒီဘက်ကကောင်က minus ဖြစ်တယ်ပေါ့နော်အဲ့တော့ဒီမှာဒီ back converter ကနေအထွက်ပေါ့နော်ဒီအထွက် minus ပေါ့ဒီကောင် minus ကျိုးပေါ့နော်ဒီကအခုကျွန်တော်ဒါ minus ကျိုးကမီတာရဲ့အနက်ပေါ့နော်အနက်နှစ်ဆပူးထားတဲ့အထဲကိုဓာတ်ရိုက်ဝင်မယ်ဝင်ပြီးတော့အဲ့ဒီနေပြီးတော့မှဒီကောင်ကနေဒါ minus ပေါ့နော်ဒီ minus ဒီဘက်ကကောင်ဒါ minus ကျိုးပေါ့နော်ဒီ minus ကျိုးကဒီမီတာကနေလွတ်နေတယ်ပေါ့နော်ဒီအနီစလေးပေါ့နော်ဒီကျိုးပေါ့အဲ့ဒီဆိုသွားမယ်ပြီးတော့ဒီကောင်ကကြတော့ဒါအပေါင်းကျိုးနဲ့သွားပြီးတော့ချိန်ရအောင်ပဲပေါ့နော်အဲ့တော့ကျွန်တော်ဒီကောင်လေးကိုအရင်ဒါလေးကိုခဲတိုးလိုက်မယ်ပေါ့နော်ဒီလိုလေးလုပ်ပြီးတော့မှဒါကြတော့ဒါလုံးဝကိုကတ်သွားအောင်ပေါ့နော်ကျိုးပြုတ်မှာဆိုလို့ပေါ့အဲ့လိုလုပ်ပြီးတော့ကျွန်တော်ဒီ direct ပေါ့နော်ဒီမီတာကျိုးဒီအထွက်မှာဒီ buck converter ရဲ့အထွက်မှာကျွန်တော်တို့ direct ထားလို့တော့ရတယ်ဒါပေမဲ့ကျိုးကတိုနေလို့ပေါ့နော်ကျွန်တော်ဒီလိုပုံစံမျိုးလေးလုပ်လိုက်တာဖြစ်ပါတယ်အဲ့တော့ပြီးတော့မယ်ပေါ့နော်နည်းနည်းလေးပဲကြံပါတော့တယ်ဒီကောက်တော့ကျွန်တော်ဒီမှာရှင်းထားတော့ပဲပေါ့နော်ဟုတ်ပြီအဲ့တော့သူ့ကိုသွားပြီးတော့ဒါမိကျုံပိုင်နဲ့သွားလုပ်မယ်ပေါ့နော်အဲ့တော့ဒီမှာနည်းနည်းလေးပြန်ကြည့်မယ်ဆိုတော့ကျိုးတွေကရှုပ်သွားပြီဆိုတော့ဗျာအဲ့တော့ဒီကောင်ကတော့ဒါရှင်းပါတယ်ဒီကောင်ကဒါဒီ buck converter ရဲ့ဒီမီးပေါ့နော်မီးကိုဒီဘက်ကိုကျွန်တော်ထုတ်ထားတယ်အပြင်မှာပေါ့နော်အပြင်မှာဒီလိုကျိုးနဲ့ပြန်တွဲပြီးတော့ထုတ်ထားတယ်ပြီးရင်ဒီနှစ်ခုလည်းရှင်းပါတယ်သူ့ရဲ့ potential meter တွေကိုဒီမှာလာပြီးတော့ချိန်ထားတဲ့ကျိုးတွေပေါ့နော်ချိန်ထားတဲ့ကျိုးတွေပါနောက်ပြီးတော့ဒီကောင်ကကျတော့ဒါ binding post ပေါ့နော် binding post plus ပေါ့နော်ဒီကောင်ကကျတော့အပေါင်းဖြစ်ပါတယ်အပေါင်းကကျတော့ဒီမီတာလာတဲ့ဒီကျိုးပေါ့နော်ဒီအဝါကျိုးနဲ့အနီကျိုးလေးရဲ့ပြီးတော့ဒီကအပေါင်းရဲ့ပေါ့နော်ဒီအပေါင်းကိုဒီ output ထွက်မဲ့အပေါင်းကျိုးရဲ့ပေါ့နော်အဲ့ဒါကို buck converter ရဲ့ဒီအထွက်ပေါ့နော်အထွက်အပေါင်းမှာတိုက်ရိုက်ချိတ်ဆက်ထားတာပေါ့နော်ဒီမှာပေါ့နော်ဒီအထွက်ဒါကအထွက်ပေါ့နော်ဒီအထွက်အပေါင်းဒါအပေါင်းလိုင်းနေအဲ့တော့အဲ့မှာဘီတာကလာတဲ့အပေါင်းဒီပေါ့ဒီအနီကျိုးနဲ့အဝါကျိုးလေးပူးထားတဲ့ဟာရဲ့ပြီးတော့ဒီ output ကိုထွက်မဲ့ပေါ့နော်ဒီ binding post ကိုသွားမဲ့ဒီအပေါင်းကျိုးရဲ့ကိုဒီ buck converter ရဲ့ဟာလဲဆိုရင် plus နဲ့ direct ချိန်လိုက်တယ်ပြီး minus ကိုကြတော့ဒီမှာ minus ကကြတော့ဒီအထွက်ပေါ့နော်ဒါတွေကကျွန်တော်အထွက်တွေကိုပြောနေတာအထွက်ကကြတော့ဒီမီတာနေလာတဲ့ဒီပေါ့နော်ဒီအမဲကျိုးနှစ်ကျိုးပေါ့နော်ဒီအသေးနဲ့အကြီးအဲ့ဒါနဲ့ကိုသွားပြီးတော့ပူးလိုက်တယ်အထွက်ကိုပေါ့နော်တကယ်တမ်းတော့ဒီကျိုးကဒါဒီကောင်လေးမလိုဘူးပေါ့နော်ဒီဟာလေးမလိုဘူးပေါ့တကယ်တမ်းတော့ဒီကောင်ကိုဒီမှာ direct ထိုးလို့ရတယ်ပေါ့နော်ထိုးလို့လည်းရပါတယ်ကျွန်တော်ဒီမှာကျိုးကနည်းနည်းတိုနေလို့ဒီကောင်ကိုဒါဒီမှာတစ်ဆင့်ကျိုးတဲ့ခံပြီးတော့ဒီလိုပြန်လှုပ်ထားတာပေါ့နော်အဲဒီကောင်ကျတော့ဒါအထွက် minus ကိုဒီမှာလာထွက်မယ်ပြီးရင်ဒီ binding post ရဲ့ minus ကကြတော့ဘယ်လာမလဲဆိုရင်ဒီကထွက်လာတဲ့ဒီမီတာကနေထွက်လာတဲ့ဒီပါလဲဆိုရင်ဒီအနီကျိုးပေါ့နော်အကြီးပေါ့ဒီအနီကျိုးကြီးနဲ့ကျွန်တော်တို့သွားပြီးတော့ဒီကပါလဲဆိုရင် binding post ရဲ့ minus ကဒီမှာလာပြီးတော့ဒီလိုချိတ်ဆက်ရမယ်ပေါ့နော်အဲ့လိုချိတ်ဆက်ပြီးသွားပြီဆိုတော့ဒါကျွန်တော်တို့ပြီးသွားပြီပေါ့နော်ပြီးသွားပြီအဲ့တော့တို့ဒီကနေရာချပြီးတော့မှကျွန်တော်တို့ cover အုပ်မယ်ပြီးရင်ဒီကောင်လေးလိုသေးရပေါ့နော်ဒီကောင်ကကျတော့ဒါ24ဖို့တွားကျတော့ဒါမီဒီပေါ့နော်မီဒီဟိုထိတ်မှာကျွန်တော်မီဒီတက်ထားတာရှိတယ်ဩဒီနားလေးမှာပေါ့နော်ဒီမီဒီအဲ့ဒါကိုဒီ LED စီကိုကျွန်တော်တို့ဒီကောင်ဒီနှစ်ဆကိုကျတော့တွားပြီးတော့တို့မယ်ပေါ့နော်ဒီကောင်ကျတော့ဒီ AC module ကနေဓာတ်ရိုက်လာတဲ့24ဖို့အနီနဲ့လေးပေါ့နော်အဲ့တော့သူ့ကိုဒီမှာလာပြီးတော့ချိတ်မယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ပြီးသွားပြီပေါ့နော်အဲ့တော့ကျွန်တော်ချိတ်ကြည့်ပါမယ်ပေါ့နော်အဲ့တော့သူ့ရဲ့တွင်းပိုင်းပြင်ဆင်မှုပုံစံကတော့ဒီလိုလေးပါပဲဗောနော်ဒီမှာအားလုံးမြင်တဲ့အတိုင်းပဲလိုလေးဗောနော်ဒီကောင်ကဒါကြတော့ minus ဖြစ်မယ်ဗောနော် minus ကသူကကျတော့ ampere တိုင်းမှာဖြစ်တဲ့အတွက်ကြောင့်ဒီ buck converter ကနေအထွက်ကဒီမီတာကိုအရင်ဝင်နေမီတာနေပြီးတော့ဒါဒီကိုဒီ binding post minus ကိုပြန်လာပြီးတော့ထွက်မယ်ဗောနော်ကျန်တာတွေကတော့ကျွန်တော်ရှေ့မှာပြောထားပြီးသားပဲဖြစ်ပါတယ်ဗောနော်ပြီးအဲ့တော့ကျွန်တော်ဒီမှာသူ့ကိုတက်ပြီးတော့အဖုံးကိုဖုံးလိုက်တော့ဗောနော်ပြီးရင်ကျွန်တော်တို့စမ်းကြည့်မယ်ဗောနော်ပြီးသွားပါပြီဗောနော်ဒီမှာရပါပြီအားလုံးချော့တက်လို့ပြီးသွားပြီဗောနော်ဒါဆိုရင်24volt 5 ampere အထိထုတ်ပေးနိုင်တဲ့ ampere ဘို့အားကြိုက်တယ်လို့ထင်းကြီးနိုင်တဲ့ဒါ charger ဗောနော် DIY ဒီ watt 120ရှိတဲ့ charger တစ်လုံးကျွန်တော်တို့ပြီးသွားပြီဗောနော်အဲ့တော့ဘို့အား ampere တို့ကိုလို့တယ်လို့ချိန်ကြီးလို့ရမယ်အဲ့တော့ဒီပုံစံလေးဗောနော်ဟုတ်ပြီအဲ့တော့သူ့ကိုကျွန်တော်တို့စမ်းကြည့်ပါမယ်အဲ့တော့ပထမဆုံးသူ့ကို power ရင်ကျွေးကြည့်လိုက်မယ်ဗောနော် power ကျွေးကြည့်လိုက်မယ်ဟုတ်ပြီမ power ကျွေးလိုက်တာနဲ့ဒီမှာမီးလေးကလာပြီးတော့လင်းတယ်မီးလာလင်းတယ်ဗောနော်ဒါဆိုရင်ဒါ
charger module အလုပ်လုပ်နေတယ်ပြီးတော့ဒီမှာပန်ကာတစ်ခါတည်းတန်းပြီးတော့လဲမယ်ပေါ့နော်အဲ့တော့အထက်ကိုကြည့်လိုက်ရင်ဒီမှာမီဒီအောင်လေးမြင်ရတယ် back converter ပေါ့နော်ဒီပန်ကာအတွက်ခံထားတဲ့ back converter လေးကအလုပ်လုပ်နေတာဖြစ်ပါတယ်အဲ့တော့ပန်ကာလေးတစ်ခါတည်းတန်းလဲမယ်ဒါတွေကတော့လုံးမလုပ်သေးဘူး switch ကိုနှိပ်ပေးမှခလုတ်ကိုနှိပ်ပေးမှပဲရမယ်ပေါ့နော်အဲ့တော့ခလုတ်နှိပ်လိုက်မယ်နှိပ်လိုက်ရင်ဒီမီးလေးလင်းမယ်ပေါ့နော်မီးပြလေးလင်းမယ်ဒါလုံးမရှိသေးလို့မီးပြလေးလင်းတာဖြစ်ပါတယ်အားသွင်းလိုက်ရင်တော့သူကအနီရောင်ပြောင်းသွားပြီးတော့မှအားပြည့်ရင်သူကပြန်ပြီးတော့ပြာရောင်ဖြစ်သွားမယ်ပေါ့နော်အဲ့တော့ပိုအား12.5 volt ရှိတယ်ကျွန်တော်တို့မီတာနဲ့တစ်ချက်ထောက်တိုင်းကြည့်မယ်သူရဲ့ပိုအားကတူညီမှုရှိသလားပေါ့နော်တခါတလေကျတော့လေဒါမျိုးမီတာတွေကသူကကြောကြောင်နေပြရပေါ့နော်အဲ့ခါကျတော့ချက်တော့ကျွန်တော်တို့ဒီအထွက်ကိုတိုင်းကြည့်မယ်ဒီမှာမီတာပေါ့နော်အဲ့တော့တိုင်းကြည့်တဲ့အခါမှာ okay 12.6 ပေါ့နော်point လောက်လေးပဲ point 1 လောက်လေးပဲကွာတယ်ပေါ့ဟုတ်ပြီအဲ့ဆိုတော့ရပြီရောနော်အဲ့တော့သူ့ကိုကျွန်တော်တို့တစ်ချက်စမ်းကြည့်မယ်အဲ့တော့ဒီကောင်ကိုအားသွင်းကြည့်မယ်ပေါ့နော်ဒီကောင်ဒါတော့ဒါ20Ah ရှိတဲ့ဒါ power station ပေါ့နော်ဒါပြီးပြတ်တဲ့ချိန်မှာဒါခဲစော်တာပါညာ3ရောက်လို့ဒါ AC power station ထွင်ထားတာဖြစ်တယ်အဲ့တော့သူ့ကိုတစ်ချက်တော့ကျွန်တော်တို့စမ်းကြည့်မယ်အားစမ်းသွင်းကြည့်မှာပေါ့ဗျာဟုတ်ပြီအဲ့တော့သူကjustဒီဘက်ကိုလာမယ်တော့ဒါလေးနဲ့ပေါ့နော်သူကjustထိုးကောင်းဖြစ်တဲ့အတွက်ဒီလိုလေးလာပြီးတော့ချိတ်မယ်အဲ့တော့ဒီကောင်ကပေါင်းဆိုတော့ဒီပေါင်းမှာတော့ချိတ်အဲ့လိုချိတ်လိုက်မယ်ပေါ့နော်ကောင်ကဒီဘက်ကကောင်ကဒါ minus 2ဖြစ်တဲ့အတွက်ဒီဘက်ကကောင်ကိုလာချိတ်မယ်ကောင်ချိတ်မယ်ပြီးသွားပြီအဲ့လိုပြီးသွားပြီဆိုရင်သူ့ကိုတွားပြီးတော့တွင်းလို့ရရပါတော့အဲ့တော့သူ့ကိုကျွန်တော်ဖွင့်လိုက်မယ်ဖွင့်လိုက်မယ် 12.6 volt ဒီကောင်တွေက lithium battery ဖြစ်တဲ့အတွက်ကြောင့် 3S ဖြစ်တဲ့ကြောင့် 12.6 volt နဲ့တွင်းရမယ်ပေါ့နော်အဲ့တော့ဒီမှာ 12.5 ဖြစ်နေသေးတယ်နည်းနည်းလေးပိုအောင်မြင်လိုက်မယ်ဒီဘက်ကကောင်က volt ချိန်မယ်ဒီဘက်ကကောင်က ampere ချိန်မယ်ဟုတ်ပြီအဲ့တော့ဒီမှာတွားပြီးတော့ထိုးကောင်းပါတွားပြီးတော့ထိုးမယ်ထိုးလိုက်တာနဲ့မီးကအနီရောင်ပြောင်းသွားပြီနော်မီးအောင်ပြောင်းသွားပြီးတော့5 ampere လောက်ထိစားတယ်ပေါ့နော်5 ampere လောက်ထိဆွဲတာကိုတွေ့ရတယ်အဲ့တော့နည်းနည်းကျွန်တော်တို့ပြန် short လိုက်မယ်ဘာဖြစ်လို့လဲဆိုတော့5 ampere အပြည့်ကြီးသုံးတာအဆင်မပြေဘူးပေါ့နော်ရေရှည်မှာဘာကြောင့်လဲဆိုရင်charger module က5 ampere ပဲထုတ်နိုင်တာဖြစ်တဲ့အတွက်ပေါ့နော် 4.5 လောက်ပဲကျွန်တော်ထားလိုက်မယ် short လိုက်မယ် 4.8 4.7 ပေါ့နော်5 ampere မပြည့်ရင်ပြီးတာပဲဗျာ 4.5 ကြော်လေးလဲရတယ်နော်5 ampere ထိသုံးလဲမရအောင်ပို့ရပါတယ်ဘာမှမဖြစ်ပါဘူးပေါ့နော်အဲ့တော့ဒီမှာ 4.5 ဝလောက်နဲ့သွင်းကြည့်မယ်ဒါဆိုတော့ဒါကျွန်တော် charging လုပ်ပေးနေတယ်ပေါ့နော်အဲ့တော့ 12.6 volt 4.5 ampere နှုန်းနဲ့ဒါ charging လုပ်ပေးနေတာဖြစ်ပါတယ်အဲ့တော့သူကကြတော့ကျွန်တော်တို့ကအသုံးပြုပဲဆိုရင်acid battery ဆိုရင်တော့ဒါဒီ N80 လောက်ထိပေါ့နော် N80 လောက်ထိကိုကျွန်တော်တို့သွင်းပေးနိုင်မယ်ပေါ့နော်နောက်ပြီးတော့ဒီ lithium battery ဆိုရင်တော့ဒါကျွန်တော်တို့က40Ah လောက်ထိကိုကျွန်တော်တို့သွင်းပေးနိုင်မယ်ပြီးရင် 1S 2S 3S ပေါ့နော် lithium battery ဆို 1S 2S 3S ကိုကြိုက်တဲ့ဟာကိုသွင်းလို့ရမယ်ဘာဖြစ်လို့လဲဆိုတော့သူက volt အတိုး short ampere အတိုး short လုပ်လို့ရတဲ့အတွက်ပေါ့နော်ဒါတော့ဒါ lithium package ကိုသွင်းရင်ဒီလိုလေးသွင်းမယ်ပေါ့နော် 4.5 ampere တော့ကိုက2 ampere လောက်နဲ့ပဲသွင်းမယ်ဟိဆိုလည်းရတာပဲ ampere ကိုကျွန်တော်တို့ short လိုက်ရုံပဲပေါ့နော် ampere ကို short လိုက်ရုံပဲအဲ့တော့5 ampere ထက်တော့မကျော်မိစေနဲ့ပေါ့နော်5 ampere ထက်တော့မကျော်မိပါစေနဲ့5 ampere ထက်ကျော်သွားရင်သူ့ရဲ့ original ပေါ့နော်ဒီ charger module က5 ampere ပဲအမြင့်ဆုံးထုတ်ပေးနိုင်တာဖြစ်တဲ့အတွက်ကြောင့်5 ampere ကျော်သွားရင်ဒီ back converter နဲ့ထွက်လာတဲ့ကောင်ကပေါ့နော်5 ampere ကျော်သွားရင်ဒါအဆင်မပြေနိုင်ဘူးပေါ့နော်အတွက်ကြောင့်3 ampere လောက်နဲ့သွင်းခြင်းလက်ဒါလေးကိုကျွန်တော်တို့လှည့်ပြီးတော့3 ampere နဲ့သွင်းပေးရုံပဲပေါ့နော်အဲ့တော့ကိုကြိုက်တယ်လို့ဒါသွင်းလို့ရမယ်အဲ့တော့5 ampere နဲ့ကျွန်တော်တို့သွင်းကြည့်အောင်နော်5 ampere နဲ့သွင်းကြည့်အောင်5 ampere လည်းရပါတယ်သွင်းလို့မရဘူးမို့ရတယ်ပေါ့နော်ဘာမှဖြစ်ပါဘူး5 ampere နှုန်းနဲ့ကျွန်တော်တို့သွင်းကြည့်မယ် fan တက်ထားတာဖြစ်တဲ့အတွက်ပေါ့နော်ဒါဆိုတော့5 ampere ပြည့်သွားပြီအဲ့တော့ဒါ5 ampere နှုန်းနဲ့သွင်းနေတာပေါ့နော်အဲ့လိုသွင်းလဲရတယ်ပေါ့နော်ဒါက lithium ကျွန်တော်တို့ဒါဆိုရင် acid battery ကိုကျွန်တော်တို့စမ်းပြီးတော့သွင်းကြည့်အောင်ပေါ့နော် acid battery ကြတော့သူက12 volt acid battery ဆိုရင်သူ့ရဲ့ charging voltage ကမတူဘူးเนาะ charging voltage မတူတော့ဒီမှာသတိပြုရမယ်lithium battery တွေရဲ့ charging voltage က 3S ဆိုရင်တော့ဒါ 12.6 ရှိမယ်2S ဆိုရင်တော့ဒါ 8.4 ရှိမယ်နောက် 1S ဆိုရင်တော့ကျွန်တော်တို့က4.2 volt ပဲရှိမယ်ပေါ့เนาะ charging voltage ကเนาะအဲ့တော့ဒီ acid battery တွေရဲ့ charging voltage ကတော့ကျွန်တော်တို့ 13.2 ကနေပြီးတော့ 13.8 ပေါ့เนาะ 13.2 ကနေ 13.8 ကြားထဲမှာเนาะအဲ့ကြားထဲကိုအဆင်ပြေတဲ့ဟာနဲ့သွင်းလို့ရပါတယ်ပေါ့เนาะအဲ့တော့14 volt လောက်နဲ့လည်းသွင်းလို့လည်းရပါတယ်ပြဿနာမရှိပါဘူးအဲ့တော့ကျွန်တော်တို့ acid battery ကို
စမ်းပြီးတော့တွင်းကြည့်ပါမယ်ပေါ့နော်အဲ့တော့ acid battery တွေကိုတွင်းကြည့်မယ်ပေါ့နော်အဲ့ဒီမှာကျွန်တော်တွင်းကြည့်မယ် battery ဒီမှာ GS ပေါ့နော် GS ဒါ N40 ပေါ့နော် N40 35AH ပေါ့နော်ဒီကောင်ကိုကျွန်တော်တို့တွင်းကြည့်ပါမယ်အဲ့တော့ကျွန်တော်ဖွင့်လိုက်မယ်သူကကျတော့ဒီမှာညက်ကလေးနဲ့လှုပ်ထားတယ်ပေါ့နော်ညက်ကလေးနဲ့လှုပ်ထားတယ်အဲ့တော့ဖွင့်လိုက်မယ်ဖွင့်လိုက်ပြီးတော့သူကကျတော့ acid battery ဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ဘိုးအားကိုကျွန်တော်တို့တင်မရမယ်ဘိုးအားကသူကကျတော့13.2 ကနေ 13.8 ကြားတယ်ပေါ့နော်အဲ့တော့ဒါတော့13.5 13.6 လောက်ထားလိုက်ဟုတ်ပြီ13.6ဟုတ်ပြီ73.6ဘိုးနဲ့တွင်းမယ်ပေါ့နော်တွင်းပြီးတော့ဒီမှာညက်ကိုတွားပြီးတော့ချိန်လိုက်မယ်ဒီကောင်ကပေါင်းဆိုတော့ဒီဘက်ကိုလာမယ်လာပြီးတော့ချက်ညက်လိုက်ပေါ့နော် sorry ဟုတ်ပြီဒီမှာပေါင်းဒီမှာနှုတ်ပါပြီးတော့ချိန်ကြည့် okay တော့ကြတော့ 3.5 ampere နှုန်းနဲ့တွင်းနေရပါတော့3.5 ampere နှုန်းနဲ့ဝင်နေတယ်အဲ့တော့တို့ကျတော့ ampere မြင့်ကြည့်ပြီပေါ့နော် ampere 5 ampere လောက်ထိထားကြည့်5 ampere ထိထားလို့မရအောင်ဘာဖြစ်လို့လဲဆိုတော့ battery ကဒါနည်းနည်းအားရှိနေသေးလို့ပေါ့နော်အားရှိနေသေးလို့ဒီနေရာမှာတခုကျွန်တော်ပြောချင်တာကဥပမာကိုသွင်းမဲ့ battery တွေကအားရှိနေသေးတယ်ဆိုရင်တော့ဒါအားနည်းနည်းကြံသေးရပေါ့နော်အားမပြည့်တပြည့်ပေါ့အဲ့လိုအခြေအနေမျိုးတွေလို့အားမကုန်သေးတာလို့အဲ့ဒါမျိုးတွေဆိုရင်တော့ ampere ကိုအများကြီးဆွဲမှာမဟုတ်ပါဘူးပေါ့နော် ampere ကိုအများကြီးဆွဲမှာမဟုတ်ပါဘူးဒီဘာကြတော့ပဲ ampere ဘာလို့5 ampere ထိသွင်းလို့မရလဲဆိုရင်တော့သူကဒါ battery ကအားရှိနေသေးတဲ့အတွက်ကြောင့်ဖြစ်ပါတယ်အဲ့လိုလေးပေါ့နော်အဲ့တော့ကို short ချင်းတလို့လဲ short ပေါ့နော် ampere ကို short ပြီးတော့သွင်းလို့လဲရတယ်ကိုလိုတလို့နော်တော့ထိန်းချုပ်ပြီးတော့မှဒါသွင်းလို့ရမယ်ပေါ့နော်ampere တွေမှာကျသွားပြီပေါ့နော်အဲ့ကိုအဆင်ပြေတဲ့ battery တွေကိုအဆင်ပြေတဲ့เนาะဒီ package တွေကိုဒါတွင်းလို့ရမှာပဲဖြစ်ပါတယ်ပေါ့နော်ဒါကတော့ကျွန်တော် acid battery ကိုတွင်းကြည့်တာဖြစ်ပါတယ်ဟုတ်ပါပြီအဲ့တော့ဒီလောက်ဆိုတော့ဒါကျွန်တော်ဒီတင်ပြတဲ့ဒီ DIY battery charger လေးအကြောင်းကိုတော်တော်လေးကိုနားလည်သွားမယ်လို့ကျွန်တော်ယုံကြည်ပါတယ်ပေါ့နော်အဲ့တော့ဒီကဝါသနာရှင်တွေအနေနဲ့လက်တာကိုကဝါသနာပါလို့လှုပ်ရှင်တဲ့ဟိတ်ဆိုတော့ဒါမျိုးကျွန်တော်ပြတဲ့အတိုင်းဒါလုပ်လို့ရတယ်ဒါပေမဲ့လည်းဒီထက်ပိုပြီးတော့ကောင်းအောင်လုပ်မယ်ဟိတ်ဆိုရင်လည်းဒါကို idea ရှိသလိုဒီထက်ပိုပြီးတော့လှအောင်ဒီထက်ပိုပြီးတော့ကောင်းအောင်လည်းပဲဒါလုပ်လို့ရပါတယ်ပေါ့နော်လုပ်လို့ရပါတယ်အဲ့တော့ဒါမိတ်ဆွေရဲ့ဒီ idea ပေါ်မှာပဲဒါမူတည်သွားမယ်ပေါ့နော် idea ပေါ်မှာမူတည်သွားပါမယ်ဟုတ်ပါပြီအဲ့တော့ကျွန်တော်ဒီလောက်နဲ့ပဲကျွန်တော်ဆုံးသတ်မယ်ပေါ့နော်အဲ့တော့ဒါမျိုးလေးကိုကျွန်တော်ကဒါဥပမာပေါ့ဗျာဒီကိုကစင်ပြီးတော့လုတ်ပေးပါဆိုတဲ့ဟာမျိုးတွေရှိရင်လည်းကျွန်တော်အသက်တာဆုံးနီးနဲ့ကျွန်တော်လက်ခလောက်ပဲယူပြီးတော့မှဒါလုတ်ပေးမယ်ပေါ့နော်စင်ပေးပါမယ်စင်ပေးလို့ရပါတယ်ပေါ့နော်အဲ့တော့ကျွန်တော်ကဒါသူ့ကိုဒီကောင်ကိုကျွန်တော်တော်တော်လေးကိုစမ်းထားအောင်ပါပေါ့နော်တော်တော်လေးကိုစမ်းအောင်မယ်အခက်ကြမ်းလေးစမ်းမယ်ပေါ့အဲ့ဒီလိုခက်ကြမ်းလေးစမ်းပြီးတော့မှဒါစိတ်ချရပြီဆိုမှပဲဒါကျွန်တော်ကရောင်းပေးမှာဖြစ်ပါတယ်ပေါ့နော်စင်ပေးမှာဖြစ်ပါတယ်အဲ့တော့ဒီနေ့တင်ပြခဲ့တဲ့ဟာတော့ဒီလောက်ပါပဲပေါ့နော်ဆက်ပြီးတော့လည်းကျွန်တော်ကိုအားပေးကြဖို့နဲ့ကျွန်တော်ရဲ့ဗီဒီယိုလေးတွေကိုကြည့်ရင်ဒါ VPN လေးခံကြည့်ပေးဖို့လည်းကျွန်တော်တောင်းဆိုရဲပေါ့နော်နောက်ပြီးတော့ကျွန်တော်ရဲ့ Facebook မှာလည်းပဲတွားပြီးတော့ Facebook page ရှိရပေါ့နော် KKT Electronic Facebook page ကိုတွားပြီးတော့လည်းlike follow လေးတွေလုပ်ထားပေးဖို့လည်းကျွန်တော်ဒီကနေထပ်ခါပြန်ပြီးတော့တောင်းဆိုပါတယ်ပေါ့နော်အဲ့တော့ကြည့်ရှုပေးတဲ့အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ